ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ညွှန်ကြားချက်နဲ့နိုင်ငံတော်စီမံကိန်းဆောင်ရွက်မှာဖြစ်တဲ့အတွက်ရန်ကုန်တိုင်းလှဲကူးမြို့နယ်စခန်းကြီးကျေးရွာအုပ်စုအမြန်လမ်းဘေး၃မိုင်၄ဖလုံကနေ၅မိုင်ဝန်းကျင်ကကျူးကျော်နေအိမ်တွေကိုပြီးခဲ့တဲ့ဇွန်လ12ရက်နေ့ကစတင်ဖြိုဖျက်ခဲ့တာဖြစ်ပါတယ်။ရဲမွန်ဖုံးတော်ကြီးတင်ပညာရေးကျောင်းမှာကျူးကျော်သူတွေအတွက်ကယ်ဆယ်ရေးစခန်းဖွင့်လှစ်ထားပြီးဒုက္ခသည်400ကျော်ရှိနေပါတယ်။အဒီကဲဇေးစခန်းကဒုက္ခသည်တွေရဲ့စီရင်အပါအဝင်ဖြိုဖျက်ခံလိုက်ရတဲ့ကျူးကျော်ဆင်းတွေကိုအမျိုးသားလူအခွင့်အရေးကော်မရှင်ကစီရင်ပြုစုခိုင်းထားတဲ့အတွက်အဲ့ဒီဖုံးတော်ကြီးเจ้าမှာပဲမနှက်ဖြန်နောက်ဆုံးထားပြီးစီရင်ပေးသွင်းရမှာဖြစ်ပါတယ်။ဖုံးတော်ကြီးเจ้าမှာနေထိုင်နေတဲ့ကျူးကျော်တွေအနေနဲ့အစိုးရအဖွဲ့ထံဘာမှတောင်းဆိုသွားမှာမဟုတ်ဘူးလို့ဒုက္ခသည်စခန်းမှာနေထိုင်နေတဲ့ဒေါ်မူမူထေးကပြောပါတယ်။ကြီးကြီးတို့ကတော့ဘယ်လိုလဲဆိုတော့ကြီးကြီးတို့ရဲ့ယုံကြည်ချက်ကတော့မြန်မာနိုင်ငံသားတယောက်အနေနဲ့မြန်မာနိုင်ငံမှာတော့လွတ်လပ်စွာနေပိုင်ခွင့်တော့ရှိလိမ့်မယ်ဆိုတဲ့ရည်ရွယ်ချက်ကလေးနဲ့ပဲနေတာပေါ့နော်။ကျန်တဲ့ရည်ရွယ်ချက်ကတော့မရှိပါဘူး။ကြီးကြီးတို့ကတော့အစိုးရအဖွဲ့ကဘယ်လိုမှလုံမပေးရင်လည်းပဲကြီးကြီးတို့ကဒီလိုပဲကိုဥဆောင်ဆရာတော်အနေနဲ့အတူတူပေါ့နော်။ကိုဖောက်ကိုဆက်စူးစမ်းပြီးတော့ကိုဖောက်ကိုရနိုင်အောင်ဒီလိုပဲဆက်ပြီးစူးစမ်းကြရမှာပါ။အခုလည်းပဲသူတို့စီကကြီးကြီးတို့ကရပိုင်နေဆိုတဲ့ဟိုရယူချက်မျိုးပေါ့နော်။ဒါမျိုးတွေလည်းခံစားချက်ကတော့တိတ်မရှိပါဘူး။ကျူးကျော်တွေကိုဖြိုဖျက်ရမှာចောင်းသားပေါင်း100ကျော်ရှိတဲ့ဘာကចောင်းတစ်ចောင်းဖျက်ဆီးခံလိုက်ရပေမဲ့တရားဝင်တင်ကြားပေးနေတဲ့ចောင်းမဟုတ်တဲ့အတွက်မိသူတဦးတယောက်မှအပြစ်မရှိចောင်းဗမာသွေးသည့်ဥဆောင်ဆရာတော်ဥပညာဝင်သားကဒီကနေ့သတင်းစာရှင်းလင်းပွဲမှာမိန့်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဥစဉ်ဒီနေရာကအထူးပြောလို့တာကဥစဉ်တို့ចောင်းကိုဘာကចောင်းလေးဖျက်ဆီးခံရတယ်ဆက်ပြီးအဲ့ဒီလိုပြောနေတော့ဥစဉ်တို့ဘာကចောင်းမဟုတ်ဘူးဆိုတာကိုပြောချင်ပါတယ်ဥစဉ်တို့ကပညာဌာနចောင်းတက်တာဖြစ်ပါတယ်ဘာသာကြောင့်ဆရာတော်များကသာမင်းခလေးတွေအတန်းတင်ဝင်ရအောင်ဦးဇင်းတို့ခလေးတွေကိုသူတို့ရဲ့အကြောင်းတွေမှာစီရင်သွင်းပေးပြီးတော့အတန်းတင်ဝင်ရအောင်ဆောင်ရွက်ပေးခြင်းသာဖြစ်ပါတယ်ဦးဇင်းတို့ဖြည့်ဆည်းခံရတဲ့အကြောင်းလေးဟာအစိုးရအကြောင်းလည်းမဟုတ်ပါဘူးတရားဝင်ဘာသာကြောင့်လည်းမဟုတ်ပါဘူးပညာဒါနကြောင့်တသက်ဖြစ်တယ်ဆိုတာဒီညာလေးကပြည်သာရှင်းလင်းပွဲနဲ့ညီဦးဇင်းပြပြလို့ပါတယ်လဲကူးမြို့နယ်စခန်းကြီးကျေးရွာအုပ်စုအတွင်းကစိန်လန်းကျေးရွာကန်းကော်ကျွန်းအောင်ရတနာရတနာအောင်နဲ့အောင်တုခစတဲ့ကျေးရွာတွေကအင်ဂျီ6000ကျော်ကိုတိုင်းဒေသကြီးအစိုးရအဖွဲ့ကကျူးကျော်နေအိမ်တွေလို့သတ်မှတ်ထားတဲ့အတွက်စီမံချက်နဲ့အပြီးဖြိုဖျက်ခဲ့တာဖြစ်ပါတယ်။ရမ်းမွန်ဖုံးတော်ကြီးတင်ပညာရေးကျောင်းမှာဒုက္ခသည်တွေအတွက်နေ့စဉ်ကုန်ကျစရိတ်7,000-3,000နီးပါးရှိပြီးလက်ရှိအချိန်မှာကျန်းမာရေးလိုအပ်ချက်တွေလည်းရှိနေတယ်လို့ပြောပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ရန်ကုန်တိုင်းအတွင်းကကျူးကျော်နေအိမ်စီးရင်တွေကိုကောက်ယူနေတာဖြစ်ပြီးလက်ရှိမှာစီးရင်ကောက်ယူမှုဟာ9ပုံ3ပုံခန့်ပြီးစီးနေပြီလို့လည်းပြောပါတယ်ရှင်။